နာပါယခုချိန်မှာစတင်ပြီးကမ္ဘာရှိသေးသုံးသက်ချက်များကိုတင်ပြပေးပါမယ်ပြီးခဲ့တဲ့တစ်ပတ်ကာလအတွင်းကမ္ဘာရှိသေးဟာတောင်ဆောက်ကို1982ဝန်းကျင်နဲ့ဈေးဝင်ခဲ့ပြီးအမြင့်ဆုံးသည့် 1818 အနည်းဆုံးသည့် 1958 အတွင်းရောင်းဝယ်ကြရာ 1819 ဈေးပေးသွားခဲ့ပါတယ်တစ်ပတ်အလုံး59ဒေါ်လာပြောင်းလဲခဲ့ပြီး 3.38 ရာခိုင်နှုန်းဖြင့်အတက်ကျဖြစ်ခဲ့ပါတယ်ပြည့်ခဲ့တဲ့ဘက်မှာတော့ကမ္ဘာရှိသေးဟာတင်းလာနေမှာတော့ဈေးတက်ဖြစ်ခဲ့ပြီးအင်ကာနေမှာတော့အနှဲငယ်ကျဆင်းခဲ့ပါတယ်ဘရိုနေမှာတော့ဈေးကွက်ဖွင့်ချိန်ကလေးကကျဆင်းခဲ့တယ်လို့အလုပ်ကန်အကျူဒီတာထွက်ပြီးချိန်မှာတော့အကောင်နဲ့ကျဆင်းခဲ့ကတပတ်တားရဲ့အနည်းဆုံးဈေးတန်းကိုရရှိခဲ့ပါတယ်ညနောက်ပိုင်းမှာတော့ဈေးပြန်လည်တက်လာခဲ့ကဖက်တရင်းကိုစောင့်ကြည့်ခဲ့ပါတယ်ကျသာပရီနေမှာတော့တနေ့လုံးဈေးတက်ခဲ့ပြီးတောက်ကြနေမှာတော့အနက်ပီထွက်ချိန်ခဏမှာသာဈေးကျခဲ့ပြီးအကောင်နဲ့ဈေးတက်ခဲ့ကထောက်ချရာဈေးတန်းကိုကျော်ပြနိုင်ခဲ့ပြီးဈေးပေးသွားခဲ့ပါတယ်။အဓိကအကျတုံးအောင်ဖြစ်စေခဲ့တာကတော့ US ရဲ့အလုပ်ကင်ဒေတာများဟာအန်အားသင့်မွယ်ကောင်းမွန်နေတာကြောင့်ဖြစ်ပြီးဒေါ်လာညွှန်းကိန်းဟာလည်းဆက်လက်တိုးတက်ခဲ့လို့ပဲဖြစ်ပါတယ်။ဒါပေမဲ့အတက်တုံးအနေနဲ့ကတော့ Fed အတွုံးလုံးဟာပြောင်းလဲမှုမရှိခဲ့တဲ့အပြင်နောက်ထပ်2022အစောပိုင်းကာလအထိအတွုံးလုံးတိုးဖို့မရှိကြောင်းဥက္ကဋ္ဌဘဝကသတင်းစာရှင်းလင်းပွဲမှာပြောကြားသွားခဲ့ပါတယ်။ဒါအပြင် Inflation ဆိုးရိမ်မှုများမြင့်တက်လာနေတာကြောင့်လည်းဖြစ်ပါတယ်။လာမယ့်ရက်တွေမှာစောင့်ကြည့်တဲ့ fundamental data များအနေနဲ့ကတော့အင်ကာနေ့ည8နာရီအချိန်မှာတော့ US ရဲ့ PPI နဲ့ Core PPI ဗိုလ်တို့နေ့ည8နာရီအချိန်မှာတော့ US ရဲ့ CPI နဲ့ Core CPI တို့ပဲဖြစ်ပါတယ်။ရှင်းတစ်ပတ်အတွက်ကမ္ဘာရှိသေးရဲ့အရေးကြီးတဲ့ technical ဈေးတန်းများကတော့1998ဝန်းကျင်ဟာတပတ်တာရဲ့ midpoint အလေးဈေးတန်းဖြစ်ပြီးတော့ဈေးတက်မယ်ဆိုရင်တော့1839 1859 1869တို့ဟာသတိပြုရမယ့် resistance အကန့်သေးများဖြစ်ပါတယ်။ဈေးကျမယ်ဆိုရင်တော့1988 1938 1918တို့ဟာအရေးကြီးတဲ့ support အထောက်အဈေးတန်းများဖြစ်ပါတယ်။ကျေးဇူးတင်ပါတယ်။ကျွန်တော်ကိုရွှေအောင်ပါ ဆလာဘီကမ္ဘာ့အနေနဲ့ WDI QY တုံးသက်ချက်များကိုတင်ပြပေးကြပါမယ်ရှင်။ပြီးခဲ့သည့်တစ်ပတ်တာကာလအတွင်းကမ္ဘာ့အနေနဲ့ဟာတက်စီကို 82.45 နဲ့ဈေးဖွင့်ခဲ့ပြီးအမြင့်ဆုံးဈေး 83.95 အနည်းဆုံးဈေး 89.55 အတွင်းရောင်းဝယ်ခဲ့ကြရာ 80.29 နဲ့ဈေးပိတ်သွားခဲ့ပါတယ်။တစ်ပတ်တာလုံး 6.36 ဒေါ်လာပြောင်းလဲခဲ့ပြီး 4.95 ရာခိုင်နှုန်းဖြင့်အတက်အကျဖြစ်ခဲ့ပါတယ်ရှင်။ပြီးခဲ့တဲ့တစ်ပတ်ကမ္ဘာ့အနေနဲ့ဟာတင်းလာနေတဲ့ရက်သားအတက်ရှိခဲ့ပြီးအင်ကာနေကစားလို့စတင်ကျဆင်းလာခဲ့ပါတယ်။အမေရိကန်ရေနံဒေတာထွက်တဲ့ပုံတုံးနေမှာတော့အကောင်းကောင်းနဲ့အချဆင်းခဲ့ပြီး OPEC အစည်းအဝေးလုပ်ချိန်ဇာရီနေမှာတော့မူလဈေးတန်းအထိပြန်လည်ထိုးတက်ခဲ့ပါတယ်။တို့တော်လည်းညပိုင်းမှာတော့အကျအကောင်းခဲ့ပြီးအနှိမ့်ဆုံးဈေးတန်းဖြစ်တဲ့89ဈေးတန်းကိုရောက်ရှိဈေးပိတ်ခဲ့ပါတယ်။တောက်ကြနေမှာတော့ဈေးနေခဲ့ပြီးမြင့်ညပိုင်းမှာဈေးပြန်တက်လာခဲ့ပြီး80အပေါ်ဈေးရမှာပဲဈေးပိတ်သွားခဲ့ပါတယ်ရှင်။အဓိကအကျတုံးအားကိုဖြစ်စေခဲ့တာကတော့အမေရိကန်ဟာဈေးကွက်အတွင်းလိုအပ်နေတဲ့ရေနံများကိုထုတ်ရောင်းခဲ့တာကြောင့်ဖြစ်ပြီးတရုတ်စားတဲ့အင်အားကြီးနိုင်ငံများကလည်း၎င်းတို့ရဲ့အရန်ရေနံများကိုထုတ်သုံးခဲ့တာကြောင့်ဖြစ်ပါတယ်။အထက်တုံးအားအနေနဲ့ကတော့ဆက်လက်ဖြတ်ကျော်ရမယ့် Energy Crisis မှာ OPEC ရဲ့အစည်းအဝေးဆုံးဖြတ်ချက်ဟာမူလအတိုင်းပဲမပြောင်းလဲတဲ့နှုန်းထားတွေနဲ့သာဆက်လက်ထုတ်လုပ်သွားဖို့သာဖြစ်ပါတယ်။သမ္မတဘိုင်ဒန်ကတော့ OPEC ကိုချင်းချောက်ပြောဆိုခဲ့ပြီးအရှိအလယ်ပိုင်းအားအကောင်းဆုံးအဖွဲ့အစည်းနဲ့ထိတိုက်တွေ့ဆုံမှုတွေထက်ရှိလာနိုင်တယ်လို့အသုံးသက်ကြပါတယ်။နောက်ထပ်ပြတင်ပေးတဲ့အရာကတော့ဘိုင်ဒန်ရဲ့အခြေခံအားစာအုပ်အဥပဒေဖြစ်ပြီးကန့်ကွက်မှုများစွာကယမန်နေ့ကမဲနိုင်အောင်မြင်သွားခဲ့ပါတယ်။၎င်းဘေကိုအကောင့်ထဲဖုံးပြီးဆိုပါကရေနံလိုအပ်ချက်ပုံမှန်မြင့်တက်လာစရာသာရှိပါတယ်။ခြေတစ်ပတ်အတွက်ကမ္ဘာရေနံစည်းရဲ့အရေးကြီးတဲ့တက္ကနီရဲ့ဈေးရန်များကတော့ 80.6 တဲ့ဝင်းစင်ဟာတပတ်တာရဲ့မြစ်ပွန်အလဲဈေးရန်ဖြစ်ပြီးဈေးတက်မယ်ဆိုရင် 83.63 86.69 90.3 တို့ဟာသတိပြုရမယ့် resistance အကန့်ဈေးများဖြစ်ပါတယ်။ကြကြမယ်ဆိုရင် 89.2 84.24 90.89 တို့ဟာအရေးကြီးတဲ့ support အထောက်ဈေးရန်များဖြစ်ပါတယ်ရှင်။တတင်းများနဲ့တုံးသက်ချက်များကိုဆရာထမပေးပို့ထားတာပဲဖြစ်ပါတယ်။ကျွန်မလောင်းမေဖြစ်ပါတယ်ရှင်။ကျေးဇူးတင်ပါတယ်။